အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကချင်ပြည်နယ်ကတကယ်ကိုထူးခြားတဲ့မြို့လေးတစ်မြို့ဖြစ်တဲ့ပန်ဝါမြို့အကြောင်းပြောပြချင်ပါတယ်ဒီမြို့လေးကမြန်မာတရုတ်နယ်စပ်မှာရှိပြီးနိုင်ငံရေးရောစီးပွားရေးအရာပါတကယ်ကိုအချက်ချာကြတဲ့နေရာတစ်ခုပေါ့ဒီနေရာကတော့မြေကြီးနားခရိုင်ချီဖွေမြို့နယ်ထဲမှာဖြစ်ပြီးတရုတ်နိုင်ငံယူနန်ပြည်နယ်ကထိန်ချုံမြို့နဲ့ကပ်လျက်ပါပဲပင်လယ်ရေမျက်နှာပြင်အထက်ပြီး9000ကျော်မြင့်တဲ့တောင်တန်းဒီပေါ်မှာတည်ရှိတာကြောင့်ယာဒီဥတုကတော့ပြောစရာမလိုအောင်အေးပါတယ်ဆောင်းတွင်းဆိုရင်အပူချိန်ကရေခဲမှအောက်အထိရောက်သွားတတ်ပြီးမြန်မာနိုင်ငံမှာနှင်းကြတာကိုမြင်တွေ့ရခဲတဲ့ရှားပါလှပတဲ့ဒေသလေးတစ်ခုပဲဖြစ်ပါတယ်ဗျာပထမဆုံးလဲပတ်တဲ့နေရာကတော့ပန်းဝါမြို့အဝင်ဂိတ်တကားကြီးပါပဲရွှေရောင်တောက်ပတဲ့ဘိတုကလက်ရာတွေနဲ့နှင်းဖုံးနေတဲ့လမ်းမကြီးပေါင်းဆက်လိုက်တဲ့အခါတကယ်ကိုပကြီးကားတစ်ချက်လိုလှပနေတာကိုတွေ့ရမှာပါဒုတိယကတော့လူကြိုက်အများဆုံးဖြစ်တဲ့နှင်းဖုံးတောင်တန်းတွေပါဆောင်းရာသီရောက်ရင်တမျိုးလုံးဖြူဖွေးသွားပြီးမြန်မာပြည်မှာနှင်းအများဆုံးကျတဲ့နေရာတစ်ခုအဖြစ်ခရီးသွားတွေကိုစွဲဆောင်နေတာဖြစ်ပါတယ်တတိယနေရာကတော့ပန်းဝါနေဆက်စီပါမြန်မာနဲ့တရုတ်ယဉ်ကျေးမှုတွေရောရှက်နေတဲ့နေရာဖြစ်တယ်လေဒေတာထွက်ကုန်တွေနဲ့ကချင်ရိုးရာအစားအစာတွေကိုတဝက်ကြီးမီးစားနိုင်တဲ့နေရာတစ်ခုပေါ့စတုထအနေနဲ့တိမ်ပင်လယ်ကြည့်ရှုရာနေရာတွေကိုတွားရပါမယ်မနက်ခင်းစောစောမှာတောင်ကြားတစ်ခုလုံးကိုဖုံးလွှမ်းထားတဲ့တိမ်ပင်လယ်ကြီးကတင့်ကိုကပပြင်ပတနေရာရောက်သွားတယ်လို့ခံစားရစီမှာပါနောက်ဆုံးကတော့အမြဲစိမ့်လန်းနေတဲ့ထင်းရှူတော်ကြီးတွေပါပဲထင်းရှူပင်တွေကြားမှာလမ်းလျှောက်ရင်းတဘာဝရဲ့အေးမြမှုကိုအပြည့်အဝခံစားနိုင်တာကလည်းဒီခရီးစဉ်ရဲ့အနှစ်သာရတစ်ခုပေါ့အေးမြတဲ့ယာဒီဥတုနဲ့ရင်သက်ရှူမောပွဲအလှတရားတွေရှိနေတဲ့ပန်းဝါမြို့လေးကိုတခါလောက်တော့အရောက်လှမ်းခဲ့ဖို့ဖိတ်ခေါ်လိုက်ပါတယ်ဗျာ